1368ခုသတင်းတော်လာပြီးရော6ရက်ရကြံကာလမန္တနာကြီး45မိနစ်အချိန်ကစတင်လို့မန္တလေးမြို့အင်းတော်ရဇေဒီတော်ရဲ့ရင်ပြင်းယရနာကရ38ခန်းသံဃာတော်ကြီးအတွင်မှရွှေစင်မေအထက်ဆိုင်အမှန်တည်းပိုင်းနဲ့အိသောပစ္စည်းရောင်းဝယ်ရေးလုံငန်းပြင်အသက်မွေးကြတဲ့ဥပိန်အောင်မိသားတစုကတော်ဝင်းစိန်ဤကောင်းမှုသူဖြစ်စေဖို့အစဉ်ကျင်းပသောဓမ္မဒါနတရားအလှူတော်အမတဒါနအမြိုက်အလှူတော်ပွဲကိုယခုခါမေတ္တာသီလမေတ္တာပဌနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့ရောက်ရှိလာကြကုန်သောတရားချက်ခင်သူတော်စင်ပေါင်းတော်နှင့်၎င်း32ဘုံအယ10မြင့်သာအနန္တစကြာဝဠာ၌ရှိကြကုန်သောအနန္တတတဝါတွေဘေးရန်ခတ်သိကင်းကျင်းကြပါစေဆင်းရဲခတ်သိကင်းကျင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကိုယ်စိတ်နှစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဒီနေ့အိန္ဒြေဓမ္မသဘင်မှာဘုရားတို့ဟောကြားနေတဲ့ဓမ္မအစီအစဉ်သက္ကဝတိသုတ်တော်ကိုဘုရားတို့ရောက်ရကန်းနေဆက်ပြောမှာအဲ့တော့သက္ကဝတိသုတ်တံတရားတော်တတိယအပိုင်းတော့ဘုရားတို့ဒီကနေ့ပြိဿာကိုပြောပါအွန်ဒီနေ့ကလမ်းလေဘုရားမှာဘုရားတော်တတ္တိယအပိုင်းဆိုပြီးတော့ဟောတယ်။သို့သောမိုးရကြိုက်လေရကြိုက်နေဆိုတော့ဟောဖို့မဟုတ်လိုက်ရဘူး။စကားချီုံနဲ့ပဲဘုရားတော်မိုးနဲ့အတူရေသိမ်းချပြီးတော့ကတော့ဘွယ်သိမ့်ပြီးပြန်သွားတယ်။မလင်မောတက်မိလို့တော်တော်သေးရဲ့ကတော့ဘွယ်ရသွားတယ်နော်။မလင်မောမတက်ခင်မိုးရွာနေဒီကတော့ဘွယ်ရလိုက်ပါဘော။အဲ့တော့ဘုန်းကြီးကမိုးကိုတောင်းမှန်တယ်ဟေးဟေးရွာရင်ငါပလင်မော်တဲမှာမရွာပြောတာအဟံကြီးညီသားတယ်လမ်းလမ်းမှာကတော့ဘွယ်ရလိုက်တယ်ဘာတော့မဟုတ်လဲအဲ့ဒါကြောင့်ဒီကနေ့တတိယပိုင်းတတိယပိုင်းမှာဘုန်းကြီးတို့ဗာပြောမလဲဆိုလို့ရှိရင်အလုံးရှိဥစ္စာစာလုံးနှလုံးကိုမှတ်ထားပရဝိတယဘဂကဝိတယဒီစလုံးနှလုံးကိုပြန်ပြီးတော့မှတ်ရအောင်ပရဝိတယဘဂကဝိတယအလုံးပြောကြည့်ပါအဲ့ဒီပရဝိတယဆိုတဲ့ဒီစလုံးကိုအလုံးရဲ့ဒီဒီကနေ့လာတောင်းနေတဲ့လူသားတွေရဲ့ဘဝနဲ့လိုက်လျောညီထွေဖြစ်အောင်ပေါ့ဘုရားဘာသာပြန်မယ်ဆိုလို့ရှိပရဝိတယဆိုသူတစ်ပါးပိုင်နဲ့လို့အဓိပ္ပာယ်ရတကဝိတယဆိုတာကမိမိပိုင်နဲ့ကိုယ်ပိုင်နဲ့ကိုယ်နဲ့မြင်သူတစ်ပါးပိုင်နဲ့သူတစ်ပါးနဲ့မြင်အဲ့ဒီနှစ်ခုကိုတကဝိတယအဲပရဝိတယတကဝိတယသာမြတ်စွာဘုရားသုံးတဲ့စကားလုံးပဲအဲ့တော့အလုံးစုံသူတော်ကောင်းတွေအိမ်လေးတွေဆောက်ခြံလေးတွေခတ်ထားရင်အဲ့ဒီအိမ်ဝင်းခြံဝင်းလေးတဝင်းတဝင်းလို့အလုံးမဲ့သဘောပေါက်ပြီးသာဒါဟာတကဝိတယငါပိုင်နဲ့ငါနယ်မြေပဲအဲ့ဒါကိုပိုင်နဲ့ကိုနယ်မြေထဲမှာကိုဟာကိုနော်အပေါ်ပဲဆွန်ဆွန်အလေးပဲဆွန်ဆွန်ဘသူကမှကိုယ်လာမဆဲဘူးအဲ့ဒါကိုပိုင်နဲ့ကိုယ်နဲ့မြေဘိုးပဲနဲ့အင်းဒီနိုင်ချင်းကခြံတစ်ခုတည်းဝင်ပြီးတော့သူများနေမြေတည်းဝင်ပြီးတော့သွားပြီးလာရေလေးတစ်ပေါက်တော့မသွန်လိုက်နဲ့ကြာရန်တွေ့ခါရပါပြိတ္တကြီးဓမ္မနဲ့မလားဒီဘဲအိမ်ကရေစစဲမိတ်ပြီးဒီဘဲခြံထဲမှာမကြပဲနဲ့ခြံချင်းဆက်ပြီးတော့ခြံစည်းရိုးတစ်ခုကသိပ်ခြင်းရဲ့ဒီဘဲအိမ်ကရေစစဲမိတ်ကရေပြီးဟိုဘဲခြံထဲကိုသွားချရင်တော့ဟိုဘဲခြံကမခံဘူးနော်
Era berita di nale doa mah, kunemji lema kunibu be. Orang nemji lego maju cobu be. Era lego biasa biasa pure. Takka para widya ku ayam biasa. Ada le? Orang bainet, no? Takka widya ka? Ko bainet kunemji. Isekawati Dondango Hora Mureka Yasabhaya Magadha Dainde Mahashire Dhasajo Viluan Chauma Maho Dhasajo Dabale Chaunyi Seshetai Jire Erima Maho Medre Dhadale Nasura Neza Magadha Dainye Neza Myoga Lita Myoga Dao Jigo Nau Khan Mi Biro De Dare Myogale Madula Pridai Bhamyo Lira Eta Madula Sura Bogo Bhoiro Pali Veda Jire Kajaro Badaimen Lo Dhebe Yara Dwe Tegane Alam Yene Yare Badaimen Ni Jile Jo No Chombo No Lutaya glau be amin zongshim dikene miyare badaya. Toto lebe eni madula sore dipo eya. Atakura dika buen jora bu chao chirayda. Madula apenji miyo. Inje me lo chom me lo bingro lo elo apenji miyo. Ito yive. Badaya noyi lo soyam. Apenika jijika ni dele lepshinayna le. Adele ka lebe jiji pshinne, dhara dhinkara yata bho, no? Amyera pyaunle jinshi. Dhinkara do yata bho ha, dhaveshi rabreda madha, pyaunle jen. Bale? There's another reality within ourselves. Dokurema, dhage ashi teya ha bhamamishi, but only the changing nature. Pyaunle yata bho vashi mehre. Cekam ye dire enna ko poli tuen cari anetara hamsi. Nagara teya dhubo. Raja Guti Daga Bengasa Dhalesha. Padhyayin bhe dhiti li le re shenai le, ji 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 le shenai. Dhisa dhubo ya soye barenga to uchi chon lo bhingaro. Eri to uchi re ma. Ya sabiya chwa dhva dhren dhom bhiro. Eri Bharayana Oji Mibyute Dhare Myo No Madula Sure Myo Itayago Hova Eraya Ekantamiyam Bhagavā Magaritu Viharati Madula Yam Akhadava Mabhona Chaupataka Miyashin Kuromyati Magadha Tenga Madula Sure Myo Manira Mure Pali Rama Yahanda Balaushile Maya Anama Sultangaro Vedati Dhatehi Bekuhi Yahanda Bangnatong Achangayang Shire Eta Bhojita Balaushayabu Kaunesa Jididana Hureji Tayana Beda Tangaro Reji Balaush O Natong Su Hari Manli Shumira Malibe Tiyangwari Tangarori Asikhasa Niyaha Di Inoya Natamashi Dandororo Shili Mithana No? Vedati Dadei Bhikviyana Vannatamdu Nitaati Hantu Dagwa Madula Ya Madula Sore Myoma Vihara Dila Yantai Yadva Lipa Iriya Daya Shumpyata Dendau Nitaindo Mukhe Bhavetati Ito bhiti da pachama vayne dhudiya vayne bhoiro yama bhyoro. Dikne bhyome dhudiya vayne. Eti nidhamine se jole lushir. Jama kwella shi jangu dhumamdi. Ito madula yuama. Oh, madula myo. Pangaro natavne payanira.
Yasabhyaka Dhangarorigu, Eri Badaindoji Nama, Bhabhyodale, Sura, Unega Sagannakha, Vedaji, Da Songhazi Jinloba, Yamim, Bane, Bane, Para Vidaya, Dhaka Vidaya, Durabha Baine Mine, Go Baine Mine, Eri Salauli Nalongu, Vyabhelu Bhyodale, Ma bhikkhave agosare saraddha para vidaye. Ma agosare bhikkhave saraddha para vidaye. Agosare para vidaye saraddha bhikkhuna. Lisati maro odara maro aramana. Bhikkhave hanomya ujitaro. Tome deno de duedi, agosere ku paine koze je mahogdo. Para vidaye duraba paine je ma, ma saraja ma je saja gole. Agosere ku paine koze je mahogde, para vidaye duraba paine duraba ze je ma. Māsarata majesa jagaule Para vidaji agosari kuma paine durabha sajema Saratan jesa jagaula bhikkhuna yahandaroha bhikkhuna yahandaroha Maro Mandi odara kwayi gulisati yadwale me Kekone mara me breda Dāvū, Pāyīrāpū, Anātāngyābhyāyā, Remindākā, Palautālēsā, Tati Pērā. Palautālē? Pērā. Tati Sūrābhālē, Sūrāsīyā, Controller of the mind. Alvēsā, Inglēsā, Lūnē, Bhyādē. Controller, Sūrā, Thing. Pārthīnē, Sūrī, Say. Say, Thing, Nāyī, No. Thinai no thinbi in Babele, go, no? Konasi dhoma go thinai, thindiya. Ena go bhirama maro bhapun lelo sulo jayi, sita nurekhana dhilupan. Sita thindiya, sita sao diya. Ena kusa jayi ma kuche saja. Kobayne kusa jayi ma kuche saja. Koma bhaine durabha se jethema gobiro jesalu shi lisati maro odara manaka akhwen aye yadwalai me dhabyota. Laitai, isa dhengyo ye, lisati maro odara bhadu akhwen aye yudwa. Durabha bhaine gobiro jesalu shi ye, bhadu re akhwen aye yadwamle. Mana dui, maliboga maro. Eno ho badana dhudanya jaro. Mara po ayaga arima, senyu dongyo. Vandavadi nadiga mana ji lajinle la, malajinle ni. Ara mimiroye yende narunema alau mana ka, no, niya yubida. Kāmādi bhajamādi nā kāmādhanāha eramanabha Dhodiyā aradi hozadi mabhyārābhu pīmī Yahani aninezo yadādhanārāmādi yīngve lāvī eramanāvvenāra Dhodiyā aradi hozadi dhadiyā khubi bādhādi Khubi bādhāsa sālāvunā Kobi bādhā bārē lē? Ye sārē tādhīrābhā dā manā vēnā. Tame sārē tādhīrābhā manā vēnā. Pausā sāyīn dhokā lē. No? Ērā sūsū manā. Sālāmu yī amyū sārē. No? Analyze lō yī. Miyāyī, miyāyī. Tāma gāo sālāmu yī sōyīnō ērā manā jījā vēmī vē. Ērā badānā dhūtō ayā.
Nazabia made that Manasseo, no, Nabiga Laramo. Oyaguna Londono Yobia Nabiga Malabu Vegala, Mimi Kurema. Tura Esau Bida, Managarima Nebo Esau Bida. Era de Gonjon Lelo, si, Tamati, Badamati, Nadudia, Aradio, Zerida, Dia, Kobi, Babadi, Sadodi, Dana, Bozadi, Besa Mantina, Medandi, Medalia, the Diabone, De Dore, Nai Lavi, Soela, Eri, Bareda, Mana, Buddha, Enoya, Mana, Wemila. เออมาเปล่าไหนเนี่ยหลูดิเวมบ่ยะเออๆนี่ดอกชอกนี่ชอกจีไล่เนี่ยตะลุงเนี่ยป่องปริตาเกกิเลสมนัญญะก็มาระขอเนาะกิเลสมนัญญะมาระสระบาลุตะเลยสรุปสิตัดเตบวชก็ตีอ๋องตัดๆธรรมะตนะวินญ์บวชตีระเต ยิงยิงงวยเลยปกติบวชมาตีตวนနိုင်တယ်ဟုတ်လားอ๋อจีบวันนั้นตุ๊ดเนี่ยนี่ปိတ်ตวนနိုင်တယ်เนาะสีบวชยิงปัญญายิบวชตุ๊ดเนี่ยนี่อกုံลงมาเนาะจีเยจีงยิงงวยจีนสาลังจีหมดใต้เจ้ไอ้เจ้งๆไงนี้จีนถ้าพี่ก็มนาโลจีนนี่วนโตจีนนี่ไอ้อะไรอกုံลงมาปริตัยเสกุเนาะป้องเปียวบามันเนี่ยกิเลสมันป่ะมั้ย ဘာသာဝရီကနတ်ကြီးလာလာမလာလာเนาะအဲ့ဒီဥစ္စာရှိတယ်လို့ပြောခြင်းပြောမရှိဘူးလို့လည်းပြောခြင်းပြောဒီပြောကခုနပြောပြထားတဲ့ကိလေသာဆိုတဲ့စိတ်ယုတ်မာတွေကလူတိုင်းမှာပြိတ္တာကြီးတည်နေတယ်ဘာဖြစ်လဲရှိကြတယ်တဲ့เนาะဘုရားရှင်တော်ဟောကြားတဲ့တရားမဟုတ်လို့ ဘုဒ္ဓဘာသာတွေမာသာရှိတာဟိအစ္စလာမ်တွေတော့မရှိဘူးမအောင်မင်းနဲ့သူတို့လည်းရှိတာခရိယန်တွေကမရှိဘူးလားအော်ခရိယန်တွေကပြောသေးတယ်ဒီစလုံးမဲ့သုံးတယ်စေတံမာရဆိုပြီးသူတို့ကပြောသေးတယ်နောက်ဘိုင်ဘယ်မှာပါတယ်သူလည်းပဲမာနရှိတယ်အစ္စလာမ်လည်းပဲမာနရှိတယ်အဲ့တော့ဘုဒ္ဓဘာသာကတော့လူနဲ့တစ်စက်ထက်ဖြစ်နေတဲ့ကိလေသာမံကိုပဓာဏထားပြီးပြောတယ် ဟုတ်လားအဲ့ဒါကြောင့်မေကဝေဟံသောမြတ်ဥစ္စာတို့တုံးမေသင်တို့တတော်သည်အဃောစရိမကျင်စားတိုက်သောပရဝိသေယသူတော်ဘာရဲ့နာမည်မှာမာဇရတမကျင်စားကြကုန်လင်ကိုပိုင်ကိုနဲ့မဟုတ်တဲ့သူတော်ဘာနဲ့သွားပြီးတော့မကျင်စားကြနဲ့ ပါရဝိသေယအကောစရိသရတံကိုပိုင်ကိုနေမြို့တဲ့သူတော်ဘာနဲ့မှာကျဆားလိရှိတဲ့ပုဂ္ဂိုလ်တွေမှာလေစတိမာရောဩတာရံမာနအခွင့်အရေးရသွားလိမ့်မယ်။နတ်ပြည်ကမာနကြီးမတွေ့နေတော့နော်။လူနဲ့တခြားသေးတစားသေးရှိနေတဲ့ဗာမာနကိုတွေ့ရမလဲ။ကိလေသာမာနနော်။ လေစတိမာရောဩတာရကိလေသာမှန်ရခွင့်ရသွားလိမ့်မယ်ပြီးတော့ပို့ပြီးတော့ရှင်းအောင်ထိအောင်ပြောလေစတိမာရောရန္တံရန္တဆိုတာအပေါက်အဲဒီအပေါက်ကနေမာနနှိုက်သွားမယ်လို့ဘုရားသာပြောချင်တာမာရောမာနသိရန္တံသူနဲ့ရမြအခွင့်လန်းဆိုတဲ့အပေါက်တွေကိုလေစတိရသွားနိုင်တယ် ကိုယ်စကြကိုမနေရင်တဲ့ဘာဖြစ်လဲမာနခွင့်ရရသွားလိမ့်မယ်မာနနှိုက်ဖို့အပေါင်းဒီအဲ့ဒီမှာတွေးသွားလိမ့်မယ်တဲ့အဲ့ဒါကြောင့်သက်ကိပိဋိကိဝိသေယဟောဒီကြတော့နည်းနည်းလေးထူးတာသက်ကိကိုပိုင်တဲ့ပိဋိကိကိုဘာကမီးတော့ပေးထားတဲ့ကောစရိကိုကျင်စားတဲ့ ตักกวิทยิโกสัจเจเทมาเวสรทะจิตสาจาเวบาจิตสาโกปัญเนโกจิตสัจโกสัจเจเทมาเวโกณีจะตุรบาสัจเจโกตั้วปิรอมสาจะเนโกสัจเจมาโกสาจา
ตัวมาเสียเจ้าช่วยสร้างลูกชีวิตมานั่งนั่งผู้อับเป้ายาตัวเมย์มานั่งก็ขอรักเด็กผู้ชีวิตเลยรันดะกวีดีบาร์เลยนั่งผู้อเมริกาอับเป้าชานีเลยมานั่งก็เมียรู้เนาะโอ้ปริตาจีบาชานีเบ้าปากกันนั่งยามมานั่งอับเป้าชาน ยิ่งมีเลยคนไหนเรียกคนนี้จะเอาละเนาะไอ้เรามันนั่งไหนกันดีนั่นเองเจ้าเมื่อไหร่ใจยังจีบไม่ใช่ตัวเราไปตัวเราด้านนั้นใส่ยาสาบยาบริณีบามาสัมมีตวาอัลลูเอริตวาอัลลูฮ์เดวิดาลีกาซาปาลาสติปิยาเจ้ามา บาเจ้าเนี่ยซาบานะสเปริเกโรนับลูจีเนี่ยนักก้องนับลูจีเนี่ยนักก้องก็เวลาลีกาเลสวีดีตัวมีอุติการ์ซากาจีเจนนัดดีก็เต็มเต็มดีดอกลากันนั่นเลยเป็นการระดับว่าดูเลยเป็นบาซิลเจ้าเลยเจนชีลาเนาะเจ้าสุรานมีอุปติบีเจ้าหน้าเนี่ยมาดีเป็นเนี่ยปุ่นเจเจฮิกอมฮิกอมเบชุยเบชุยสุรานชุยออกมาบ่นั่นเลยเป็นเนาะ โอ้ลูดียาดูจังตุลนั่นเลยจังนะเป็นดีเป็นนิราชาวีดีเป็นก็มีสาวกันตากันดีเป็นก็มีสาวกดีเป็นก็เปล่าไม่เป็นตัวไม่ได้มีอะไรเวลาเลี้ยงติดเนาะมีอยู่ยี่เดือนนี้ว่านั่นสิ่งที่ชอบกูสิบารันเดด้าสิ่งที่ยาซาบาลาสิ่งที่ยากอดมะก้าสิ่งที่ยาบัดดามะสิ่งที่ยาบุปผาสิ่งที่ยาอุดีนาสิ่งที่ นั่นเองก็สิ่งที่เป็นเลสุวีรีเนาะแล้วถ้าเราเรียนได้อารมณ์บาลีจีเลยนักคนนี้ดีมีเตโดะมีโยซองแต่เราพยายามมองเห็นนี่เป็นทางโลกาเดเรมีโยโซโรอันนี้นั่นดีเนียร์ยังช่วยเจนดีกว่าลงเจนดีจาร์มาบาลีเลยมีอาจีพิษตัว โยจีดีสาวกาจ้ากันนั่นสิ่งที่ชอบคุณเนี่ยดีนั่นสิ่งที่ชอบคุณก็จะนี่ต้องจริงดีจริงอาจจะชอบจริงจริงจ้าบ้าตาจ้านั่นดีกันบางองค์สายรอดมีอยู่ที่สองสาวสาวบ่ปริตาจับบุรีน้อสารตาเมงะเลสเวียโรย์มีอยู่รอดเวลาลีวจริงจริงได้เด็ดได้ลมยาบุสุระปริตาจีจับบุรีน้อนั่นดีสองสาวป่า เชื่อลูกจีเรก้าดีดีตัวน้าลุงเอเรก้านาดีกว่าดามโอมาจ้าบรอบเวมามาโบอาจจะมีมโนเรองดีโบเมซาเลนโยลาองดีดีนั่นสิเราไปเลยดอบกว่าดามโยพิชิมพิลามาโบเอร้าก้าวมาซาเรก้าจาระนาดีก้าเอร้าใส่โซลน้าจาระนาดีก้าสร้างเสาเข็มเอร้าเวดาลีเจสุเอริซากุตชาชา ก็เพียงแค่นั้นก็สาบานสุราบาลเลยนักกุญย์เอริกาเนบลูจีมัชชีโรเรเชยมานักกงก็บาลูจ่าเลยจังได้เต็มเนาะเอริจังได้ก็ขอสาบานสิทธิยาจังเอริจังมาพยานนี่นี่เนาะเรนิบาสัมบูตวาเวนุอินยาบีบุรุษกายพยาบุตรวันเวดาลีมยองเดลุกชิบะ เวลาลี้ยงลูกชิ้นเนาะในส่วนนี้ยิ่งสูงเลยยิ่งงี้ยิ่งงี้เชื่อเป็นนั่นจีเลยสาบานละนั่งก้นเนี่ยมาพูดจะบังก์สิริจีจีเจลาเดทาร์ชิ่งเดี๋ยวคนเดี๋ยวงานเนี่ยเราสิริเดมชิ่งเอรินเนี่ยเวชิ่งเอริสาบานละมาพยายามเนี่ยเราก็พยายามเชื่ออันนั้นได้กูพิอเรเชิดอันนั้นได้อาบยาคุยกับเด็กเพื่อนเอบี เอริโยกาโกเบียสาวเบียบาซีซาเลยฮะบาซีมาซาโบมโลบุทลาธรรมะบาเวนซาทันเลยโยกาโกการุยาโยกาโกบันเนต้าโยกาโกเรนดายุมโหบุอัตเลกโกเลเมสังโฆลุยาเบย์เมเตเลมันเลยเอาสังโฆลุยาเรชิลาเรโยกาเลยะตัวเอาการุยาบันเนเล
ဖလာသမားအဲဒီသမားပမျိုးကိုခေါ်တယ်အာယုပါလကဖလာသမားပအဲဒါကြောင့်မို့လို့ငါဘုရားဖလာသမားပဝင်စားပြီးတော့အဲဒီခန္ဓာကိုတားပြီးတော့ငါဘုရားနေမဲ့ဆိုရင်ကဘာဝကဘာဝသေတံဝကဘာဝဆိုတာကနေပေါင်းတရားပြီးအောင်လဲငါဘုရားနေနိုင်တယ် ကဘာဝသေတဝနေပေါင်းတရားကိုကြော်၍လဲငါဘုရားနေနိုင်တယ်ဒါလေးပြောတယ်တရားလဲနေနိုင်တယ်တရားကြော်အောင်လဲနေလို့ရတယ်အဲ့ဒါဆိုရှင်အနန္ဒထလျှောက်လိုက်ရင်မကောင်းဘူးလားဟာဖလာသမားပါခဏခဏဝင်စားယောဂါကိုတားထားမြတ်စွာဘုရား9000လောက်နေလိုက်ပါဆိုရင်ဂုရုဘုန်းကြီးတို့ဘုရားဖူးအောင်ပါ ရှင်အနန္ဒကမပြည့်ပါမရှောင်မိဘူးအဲ့လိုရှင်အနန္ဒကမြတ်စွာဘုရားရဲ့မျက်နှာတော်ကိုမော့ပြီးတော့ကြည့်နေတော့ဘုရားနဲ့ရှင်အနန္ဒကမျက်နှာချင်းစားဘုရားရဲ့နောက်တဲ့တယ်မှာမာနရောက်ပါမာနကရှင်အနန္ဒကိုအဲ့ဒါဖြဲချောက်မျက်လုံးဖြဲချောက်နှာခေါင်းဖြဲချောက်ပါးစပ်ဖြဲချောက် ဘလူယုတ်ပေါ်အောင်ချောင်းနဲ့နတ်သမီးယုတ်ပေါ်အောင်ချောင်းနဲ့အမျိုးမျိုးချောက်တော့ဘုရားမျက်နှာတော်မောပြီးကြည့်နေတဲ့ရှင်အာနန္ဒဘုရားကြော်ပြီးတော့နောက်ကပါတွေ့ညာသာဘုရားကိုမကြည့်မိတော့ဘူးကြော်ပြီးတော့နောက်ကျောကမာနကြီးတော့မာနကအမျိုးမျိုးကြီးလှုပ်ပြနေလားရှင်အာနန္ဒကငေးပြီးတော့တန်တော်ကြီးပြီးတော့ဘုရားကြီးဟာအဲ့လိုအဲ့လို ဘာသာဟာပြီးတော့ငေးသွားတယ်အဲ့ဒီအချိန်မှာမာနကသူ့ရဲ့လက်ကိုလေကြာရိုးကလေးလို့သေးသေးလေးပန်ဆင်းပြီးတော့ဗဇတ်ထဲနှိုက်တာတဲ့ကြာရုံးလေးလို့သေးသေးသောသောလေးပြောင်းလုံးနှိုက်ပြီးတော့အဲဟာနှလုံးကိုအဲ့ဒါဆုတ်ထားရတာရှင်အနန္ဒဘာမှမပြောနိုင်တော့ဘူးမိတ်သွားတယ်အဲ့ဒါပြောတာအပေါက်ရှာတယ်ဆိုတာနော် မနတ်လို့အပေါက်ရှာနေတဲ့လူတွေကဘာမှအများကြီးပဲဘယ်ကနိုင်ပြီးတော့ဘာလို့ရမလဲဟုတ်လားအဲ့တော့ဘုန်းကြီးတို့ပြေတာအပေါက်မပေးနဲ့မနတ်နိုင်ဖို့အပေါက်မပေးနဲ့အဲ့တော့ပိတ်ထားအဲ့ဒါပဲအပြန်ရင်ပြန်လို့ရမပေးတော့တရားနာရင်နာရင်နဲ့နော်ငိုင်းပြီးတော့ ဟာဆိုပစာကြီးဟပြီးတော့မတန်းနေတဲ့တော့မနတ်နိုင်သွားမယ်အဲ့ဒီကျိုးဟာအဲ့ဒါကြောင့်ရန္တကဝေသီဘာရှာနေသလဲနှိုက်ဖို့ရပေါ့ရှာနေတယ်နှောက်ရက်ဖို့ရပေါ့ရှာနေတယ်အဲ့ဒီမာနဆိုတာရှိတယ်အဲ့ဒါကြောင့်ဘိကဝေယံတို့မြတ်ဥစ္စေသာတို့တုံမေသိနို့တို့တွေသည် ပါရဝိသေယသူရပစကြလို့ဆိုရတဲ့အဂောစရိကိုမကျင်စားတိုက်တဲ့စကြတွေမှာမာစရထမကျင်စားကြကုန်လေပါရဝိသေယအဂောစရိသူရပနဲ့မြည်ဆိုတဲ့စကြမှာကျင်စားတဲ့စရထကျင်စားတဲ့ပုဂ္ဂိုလ်တွေမှာမာရောမာနတိဩဒါရခွင့်ကြီးကိုလပတိရပါလိမ့်မယ် ရန္တံအပေါက်ကိုလည်းလစ်စတိရပါလိမ့်မယ်။သာသမာတို့ကြောင့်ဘေကွေရနောမြာဥစ္စသာတို့တောင်းမဲ့တဲ့တို့တည်းသည်။ပါရဝိသေယသူရပါရဲ့နေမည်သူရပါပိုင်နေတဲ့မှာအဂောစရိကိုမကျင်စားကောင်းတဲ့သူရပါရဲ့ပိုင်နေတဲ့မှာမာစရထမကျင်စားကြကုန်လင့်လို့ဘုရား။ဘုန်းတော်ချုပ်ပါတကယ်ဘုရားရှင်ကိုရောမြတ်ပြေဝောစာ ကရုဏာရှိတမေတ္တာအဖြင့်မိတ်ကြတော်မူခဲ့ပါပေသည်။အိန္ဒယေပရဝိတယယောဘာပါလဲ။သူရပါစကြ။နော်။အဲ့ဒါသွားကျင့်စားရင်ဘာဖြစ်တယ်လဲ။မာနနိုင်နိုင်မယ်။ အဲ့ဒါလူသားတွေနဲ့ဒိုင်းရိုက်ဆိုင်တဲ့မာနကဝသဝတိကနတ်ပြီကမန္တကြီးကိုဘုန်းကြီးတို့ဒီကနေ့မစော်လို့ဘူး။ဒါလဲကိလေသာအလုံးရဲ့ရင်ထဲမှာပဲဖြစ်နိုင်ခွင့်ရှိလို့
အလုံးစုံဒီလူသားတွေကမာနနဲ့အတူနေနေကြသူ့ကိုအပေါင်းမပင်းနဲ့သူ့ကိုခွင့်အရင်မပင်းနဲ့နိုင်ပါမယ်ဆရာနာနာနိုင်ခံရတာမေ့သွားတော့ကံရင်းသာဆရာနာနာကိုမာနမနှောက်ရှက်လို့ရှောင်းလိုက်မိရင်ဘုရားကအေးကွာရှောင်းသားသူရှိလို့ငါနေတဲ့ဟိတ်ဆိုရင်မဲကုသိဘုရားတို့ဘုရားဘုလို့ရရှင်ရအောင်ပါဘုရားဘုရားကပြိတ္တာရေးတရားပြီးအောင်တော်နေမသွားဘူး ရှင်းစေတယ်မှာပဲငါအာယုသင်္ကာရကုန်ပြီအဲ့ဒီမှာကြီးညာတာရှင်းအနာတမလျှောက်တော့အဲ့ဒီသဘေရင်ကြီးညာသွားတာစာပါဠိနတ်ကုန်းနာမှာပဲငါအသက်နဲ့ခန္ဓာကိုထိန်သောဖလသမပတ်ကိုငါမဝင်စားတော့ဘူးလို့ကြီးညာတာဟာအဲ့ဒီစာပါဠိမှာအဲ့ဒါကိုခေါ်ကြတာပေါ့အာယုသင်္ကာရလွတ်တော်မူသည်ဆိုတာဒါပဲပြောတာ အဘေခန္ဓာကိုပါရလေမဆောင်ချောက်တော့ဘူးဒါဒီရဒိမယမှာဘာရဝိသယေတိဧတံပိသံဒီတံကာမဂုဏနံသိဝသနံဘေကဝေယသောမြောအရှင်သာသောဘရဝိသယေတိဧတံဘရဝိသယဆိုတဲ့ဒီစကားဟာ เมสานะกามกุณณังกามกังงาบาโตยะอธิเวสนังอมีบาเวติปรวิทยะโสระบะเนโสระบาเลโสยิงกามกังงาบาပြောတာတဲ့ပြိဿယပรวิทยะသူတော်ဘာတို့ဤပိုင်နဲ့ဆိုတာဘာလဲกามกังงาบาဟာမာနတိပိုင်နဲ့ဖြစ်ပါ ရဟန်းနှသောကိုသတိပေးတယ်မာနရဲ့ပိုင်နဲ့ဖြစ်တဲ့ကာမကုံနည်းမြင်းမှာမင်းတို့သွားပြီးတော့မကျက်စားကြနဲ့မာနနှိမ့်ဆက်ဖို့နှိမ့်ဖို့အခွင့်အပေါက်ရသွားလိမ့်မယ်ကိုယ်စကြမှာပဲကိုကျက်စားအဲ့တော့သန္တာရနှသောဆိုတော့ဩပြဆိုပြတရားဝကြီးအဟောစရာပဋိန်းတော်ကြီးတွေမှာနော် မာတုလပြုတ်ရှိတဲ့လူတွေလည်းပဲအကုန်လုံးဖက်ပြီးတော့တရားနာကြတယ်ငရိုင်းတော်ကြီးရဲ့အခြေမှာပြီးတော့မှနောက်မြတ်စွာဘုရားကိုရောမြတ်ကဆန်းကျင်ဘက်ကိုအရင်ပြောပြီးတော့မှအနုလောမနော်လက်ခံရယူရမယ်အလျော်ပိုင်းကိုနောက်ပြောတယ်ဘာစရိဘိကဝေစရတတ္တကေပိတိကေဝိတယေ ဘေကဝေယံတော်မြတ်အိုရှင်းသားတို့ပိဋိကေစလုံးကဒီကြတော့နည်းနည်းထူးလာပိဋိကေသင်တို့ရဖခမီးတို့ပေးထားတဲ့ကိုယ်ပိုင်ဥစ္စာဖြစ်သောတကေပိဋိကေဝိသယေသင်တို့ကိုယ်ပိုင်နဲ့ဖခမီးတို့ပေးထားတဲ့ဥစ္စာဖြစ်တဲ့ကောဇရေကိုယ်ပကိုကျက်စားရာဖြစ်တဲ့ တကဝိသယေကိုယ့်ရဲ့နယ်နမိတ်ထဲမှာကိုယ်နယ်မြေထဲမှာသာလျှင်စရတကျဉ်းစားကြကုန်လောပိဋိကသင်တို့ရဲ့ဘာကမိတော်ပေးထားတဲ့အမွေဥစ္စာဖြစ်သောဘောစရိကျဉ်းစားတိုင်းသောတကဝိသယေကိုယ်နယ်မြေထဲမှာပဲစရတကျဉ်းစားကြ ကိုယ်နေမြေတဲ့ကိုနေကြတဲ့သူတော်ဘာနေမြေတဲ့မသွားကြနဲ့သူတော်ဘာနေမြေတဲ့သွားရင်ဟိုမှာဘာဆောက်မာနဆောက်နေတယ်တဲ့အပေါ့ရှာနေတယ်အဲဒီကောင်တော့ကိုယ်နေမြေတဲ့ပဲကိုကျက်စားကိုယ်နေမြေဆိုတော့ဘာလဲဆိုတော့ချက်သကဝိသယေတိတံသကဝိသယေတိဣဒံသကဝိသယာဆိုတဲ့ဒီစကားဟာ သတ္တံလေတံပฏิပဌာနာနံအတိဝေသနံသကဝိသယကိုပိုင်နဲ့ကိုနယ်မြေဆိုတာသတိပဌာန်၄ပါးပြောတာကိုပိုင်နဲ့ကိုနယ်မြေမှာကိုကျက်စားဆိုတာဘာပြောလဲဩသတိပဌာန်၄ပါးဘုန်းကြီးတို့ပြောတာပြီးသားမို့လို့ဒီကလေးထပ်မပြောဘူးချုပ်လိုက်နော်သကဝိသယဆိုတာဘာလဲဆိုရင်ဓမ္မ ပါလေပရဝိသယကဘာလဲဆိုရင်ကာမဟောဒီလိုသွားတယ်နော်ပြိဿယသုတ္တမနိုင်မြေဆိုတာဘာပါလဲလဲကာမကုံ၅ပါး
ဩသကဝိတယကုဏမီဆိုတာဗါတယ်လေဓမ္မပိဋိကေဖာခမီးတော်ဘုရားပေးသွားတာဘုန်းကြီးတို့ကိုဗာပေးသွားလေဓမ္မဘုရားပေးတဲ့အမွေကဓမ္မအဲဒီကိုညာတဲ့ကိုအမွေဆိုင်ရတာတဲ့ဒီနေမီဟာငောဆောက်ပုဂ္ဂိုလ်တိုင်းကျဆန်းရာဖြစ်တော့သကဝိတယကုဏမီဇာဟုတ်လား တရားနယ်တွေမသွားနဲ့မနက်ရဲ့နေမီကပါပါလေကာမဗုဒ္ဓရှင်တို့ပြီးတဲ့နေမီကပါပါလေလေဓမ္မအဲဒါကိုစလုံးလေးနှလုံးကပရဝိတယပကဝိတယကိုနယ်တဲ့ကိုနေရင်တကယ်ပိဋိကဝိတယခေါ်စရိသရတ္တကိုပိုင်တဲ့ကိုနေမီမှာချက်စားရင်းနေလေရှိတဲ့ပုဂ္ဂိုလ်တို့မှာ မာရောမနဗိဩတရခွေကိုနတ်လိစသိရလိမ့်မယ်မဟုတ်ဘူးရာဒခွေပကောနတ်လိစသိရနိုင်မယ်မဟုတ်ဘူးဘေကဝေယံတို့များအိုရှင်သားတို့တသမတို့ကြတုံမဲ့သင်တို့တို့သည်သကဝိတယေကိုနေမည်ဆိုတဲ့ဓမ္မနဲ့မှာပဲစရထချင်းစာရင်းနေချကောင်းလို့ဘဂဝါဘုံချုပ်ပါသခင်ဘုရားရှင်ကိုယ်တော်မြတ်သည်ဟောစကရုဏာရှိရှု ဟောပြတော်မူခဲ့ပါပဲတည်းဒီအဲ့တော့ခင်လို့ပြောရင်ပြိတ္တာကြီးကိုနေရကိုနေရဒါလေးပါနော်ကိုနေရမဟုတ်ဘူးသူများနေရတွေသုံးသပ်ပြီးတော့ဘာမှမလုပ်ကြဘူးအဲ့တော့သူများနေရဝင်သွားလိုက်လို့ရှိရင်သူများနေပြီးဝင်သွားလိုက်ရင်အဲ့မှာပါရှိ မနက်ရှိတယ်အဲ့ဒါနိုင်နိုင်မယ်ဒီလိုပြောတယ်ကိုယ်နဲ့မြည်တယ်မှာကိုနေကြသကဝိတယကိုနေတယ်ကိုနေကဘာလဲဆိုဓမ္မပရိယတိလားပฏิပတ်တိလားနော်ဒါဓမ္မသုတ္တန်လားဝိနီလားဗီဓမ္မလားဓမ္မဟုတ်လားသီလလားသမာဓိလားပညာလားဒါတွေအကုန်လုံးဘာတွေလဲဓမ္မ ဩဒီလသမารီပညာလည်းပဲဓမ္မပရိယပฏิပပရိဝေဒလည်းပဲဓမ္မသဝိနည်းပြီးဓမ္မကိုလည်းပဲဓမ္မနော်ဓမ္မသရဏဂိတ္တာပြီးဆိုဒီကိုမျိုးကုန်ပါတယ်ဟုတ်လားအဲဒါကြောင့်အဲ့ဒီဓမ္မနေမီဟာသကဝိတယဒါဘုရားပေးတာပို့ဖေးပေးတာဘောနံမီတွေမှာကိုကျက်စားတရားနေမီကိုသွားမြင်လို့အဲ့ဒါမနဲ့ဆွဲသွားမှာပဲဒါပြောတယ် ဒီနေ့ဆိုပြကဒီမြာဥပမာလေးတစ်ခုပြောအဲဒီဥပမာကဒီသုတ္တန်ထဲမှာတိုက်ရဲ့မပါတော်လည်းပဲသာကရာကနေပြီးတော့ရှင်းပြဟောတယ်ဥစ္စာမိကမဟာဝိကသံယုတ်ထဲမှာပိဋကယလတ်တုကိကသုံးဆိုပြီးတော့သုတ္တန်တစ်ခုပြီးချဟောတယ်ဘောဘောကြီးပြောတဲ့စကားနှလုံးကိုပဲအကျယ်တဝင့်ဝတ္ထုတွေနဲ့တကွာသစ္စာစမ်းစမ်းကြည်ကြည်မြတ်စွာဘုရားဟော အဲ့ဒီမှာပြန်စွာပြန်ကဥပမာလေးနဲ့ဘာပြောလဲလို့ဆိုတော့တရိစ္ဆာန်နှစ်ကောင်းတကောင်ကဘီလုံးနဲ့တကောင်ကစွန်ဘီလုံးနဲ့ရဲ့ကျဆန်းရနေမြေကထဲကဲထွန်ကဲကြစွန်ရဲ့ကျဆန်းရနေမြေကကောင်းတယ်သူ့နေမြေနဲ့ဟုတ်လား အဲ့တော့ထွန်ခဲတယ်ကြမှာပြိဿရေဘယ်ကောင်ကျဆာဘီလုံးနဲ့တောင်းငင်ကြီးကြည့်လိုက်တော့ကောင်းငင်တစ်ခုလုံးပြန်ပြီးတော့ဒါကလည်းကြည်လင်တန့်ရှင်းမိုးလည်းမရွာဘူးလေလည်းမတက်ဘူးအေးအေးချမ်းချမ်းသန့်သန့်ရှင်းရှင်းကောင်းငင်ကြီးကသာယာကြည်လို့ပဲကောင်းလိုက်တာဒါကကောင်းငင်ပြန်တဲ့ကျိုးမယ်ဆိုအဲ့ဒီကောင်ပြန်တက်ပါအနည်းအနာကပြတ်သက်ဆောင်ပေါက်တဲ့အင်ကြီးတဲ့အင်ရဲ့ထိတ် ပြတ်တာကအပေါ်ကဘုံနေနဲ့နော်သူပိကာရီနဲ့မကုဒ္ဒဆိုတဲ့မကိုက်ကြီးနဲ့အချွန်နေအချွန်နေတက်တာနော်ကုဒ္ဒကာရဆိုတဲ့ပြတ်တာကအချွန်နေပါထေငယ်ကြတဲ့ကောင်ကပြတ်တာထိတ်ကနော်အချွန်လေးပေါ်တက်ပြီးတော့နားလာသူစကြဲမဟုတ်ဘူးအဲ့တော့နားတွေတော့ကောင်းငင်မှာဝဲနေတဲ့ဆိုတာတွေးပြီးဒါကအစပဲ ဆရာကောင်းငယ်တဟုံတို့ထိုးစင်းလာပြီးတော့ခါရဲတုတ်ချက်ပါတသတိနားနေတဲ့ဘီလုံးနဲ့ပြိဿကြီး
ပဲပါသွားခြေသေးတွေသိစူးတယ်နော်ဒါပေမဲ့ခြေသေးတွေနဲ့ဖောက်ပြီးတော့သတ်เสียမလို့ဘူးခြေသေးတွေမှာအကောင်လေးကအကောင်လေးကလေးဝင်တယ်အကောင်လေးကသေးလုံးအဲ့ဒီတော့မှခြေသေးကြတဲ့ကဒီလုံးငယ်ကတံဝေကဖြစ်တယ်ဩငါတော့အဖမ်းခံရပြီဆွန်ပန်းသွားပြီငါနေမည်ငါမနေမည်လို့အဲ့ဒီတော့မှသာဝေကရတဲ့ပရိသတ်ကြီးဆွန်ဖန်းသွားတဲ့အခါကျမှဒီကောင်းလည်းပဲထဲခဲကြတဲ့မှာဆိုရင်သူ့ကိုဆွန်ကတွေ့ကိုတွေ့မှာမဟုတ်ကျန်တာထိတင်းနေတည်းလဲရောပေါ်လို့ကြီးပေါ်နေဟောင်းသုတ်ပါအဲ့တော့သူကပြောသေးတယ်ဟေးဆွန်မင်းကမင်းတယ်ဒီကောင်းငင်မှမလို့မင်းအင်အားရှိတာပါကွာငါထဲခဲကြဆိုမင်းအင်အားဘာမှရှိဘူးနာရလို့အင်အားချိနေတဲ့ကောင်တွေကိုမင်းတို့လိုအင်အားကြီးတဲ့ကောင်တွေကတတ်ရှင်နေတတ်ဆန်းရှင်နေဆန်းနေစေရှင်နေနေစေလို့ရှင်နေလို့တို့အားနေတဲ့ကောင်တွေခံရမှာပဲဘီလုံးကမင်းတို့ပြောတတ်တယ်နော်အဲ့ဒါဆွမ်းကားလည်းအင်းဒီကောင်ကတော့တော်လီထွားတဲ့ကောင်ပဲမစားသေးဘူးခြေသေးနဲ့မှလည်းမဖောက်သေးဘူးနော်ကဲပြောမင်းပါပြောခြင်းခင်ဗျားကောင်းနေမှာမဟုတ်လို့နော်ကျုပ်နေမဟုတ်လို့ခင်ဗျားနေရင်မှမလို့ကျုပ်ခံရတယ်ကျုပ်နေမိမှဆိုလို့ရှိရင်နော်ခင်ဗျားကျုပ်ကိုဘာမှလုပ်လို့မရဘူးနေနေရဘယ်မှလဲပြောစမ်းတက်ပြီးလုံးခဲ့နေနေရဘယ်နှမရှိထဲခဲကြမှာနော်နေရပြမမှားစေထဲခဲကြထဲမှာပါအဲ့တော့မင်းဘာလို့ရှင်လဲပြောစမ်းကျုပ်ကိုထဲခဲကြတယ်ခင်ဗျားပို့နိုင်ရင်ပြန်ပို့စမ်းပါခင်ဗျားနဲ့ကျုံနဲ့အင်အားပြိုင်မယ်ပြီးလုံးကဘာကိုပြင်ကျင်လို့စွန်ကိုအင်အားပြင်ဘယ်ပြန်ဖို့ခင်ဗျားကြတဲ့ပို့ဆိုကောင်းတဲ့တကယ်အောင်မလို့ပို့ဒီလောက်သေးတဲ့အကောင်လေးငါဘာအရေးစိုက်ချာရှိလဲငါအင်နဲ့ငါအားနဲ့ဒီကောင်တော့သိမှာပေါ့ပါဆိုပြီးတော့ပါဆိုတကယ်ကြပြန်ဖို့လိုက်အဲစိတ်ခေါ်မလားခေါ်ပြီးဘီလုံးခက်ကတကယ်ကြတဲ့သူသားတွေသမီးတွေကြည့်ရှိသေးတယ်အကောင်တော့မှားထားတယ်ငါစွန်နေဒီမှာစစ်ခင်းမလို့ဒီမှာ fighting ခင်မိမိပြောခြင်းပြော confrontation ဟုတ်လားညင်းဆိုင်ဘာနဲ့ဘာနဲ့ဒီလုံးနဲ့စွန်နဲ့ဟိုထဲအကောင်ကပြောတယ်ဒီလုံးကဖေးစွန်ငါနောက်ယခုငါအစင်းနေပြင်းနေပြီ now I'm ready to fight ပေါ့သူကပြောတယ်ဒါဘိုးကြီးကပို့ပြောတာဇာတ်လည်းမရှိဘူးတဲ့ငါတိုက်ဖို့အစင်းနေမယ်မင်းတိုက်ရင်ငါခုခံဖို့အစင်းနေမယ်ငါထေခဲငါနေမီငါရောက်ပြီဆိုတော့ဆွန်ကကဲဒီလောက်ကျေတဲ့ကောင်သေရောပေါ့ကွာဆိုကောင်းငယ်အရှိန်နဲ့တအားထုတ်ပြီးတော့တဟုံတို့လေးမြန်ဟိုကွင်းနဲ့ဆင်းသူတို့ဆင်းကြည့်ထေခဲပေါ်မှာထိုင်နေတဲ့ဒီလုံးငယ်ကစွန်ဆင်းလာတာကိုသိချင်ကြည့်ဘယ်လိုအခြေအနေနဲ့ဆင်းလာတဲ့အရှိန်ကဘလောက်မြန်နေငါအနာကိုဘယ်နှပေလောက်ရောက်ပြီဘယ်လောက်လောက်ရောက်လို့ရှိရင်ငါတကယ်တည်းကိုခုံချပြီးတော့ငါပုံနေလိုက်မယ်ပေါ့သူကအစင်းလင်းလောက်တာသူအနာမရောက်၄၅၆ပေလောက်မှဖြုတ်ဆိုတကယ်ကြတဲ့ကိုခုံပြီးတော့ဝင်ချသွားတကယ်ပေါ်မှာနေတဲ့အကောင်ကိုသုံးမဲ့အရှိန်ဖြစ်ဆင်းလာတဲ့စွန်သည်တကယ်အောက်ကိုဝင်သွားတဲ့အကောင်ကိုသုံးရမယ်အလေခရောက်တော့သူ့အရှိန်ကပူပြင်းပြီးတော့ပူပြီးတော့အောက်ကိုဘာဖြစ်လဲစပီကအောက်ကိုပူချသွားလေမြန်ခွင်းမှာရန်ခါမှာလေမြန်ကြီးတွေเนาะဘိန်းချတာဟန်ချက်မကြီးလို့အရှင်ပြင်းပြင်းနဲ့ဘိန်းချရတော့ဘိန်းကြီးမိကြီးတီးတော့အုံးဆိုလေမြန်ကြီးခုန်တက်သွားတာဒီတစ်ခါတစ်ခါရှိတယ်အဲ့ဒါမျိုးဖြစ်တာနဲ့ဒူပါတယ်ငါစွန်ပါဖြစ်သွားတဲ့ချိန်ထဲခဲဘူပြင်းပြီးတော့သုံးမလို့ထဲခဲဘောကအကောင်ကိုသုံးမလို့အချိန်နဲ့အဆင်းဟောကောင်ကထဲခဲကြတဲ့ကိုပြေးပြီးတော့ပုံလဲပုံလိုက်ရောအချိန်ကခန်းမြင်းမြင်းနဲ့ထိုးဆင်းတော့ရင်ပတ်နဲ့စွန်ကြီးရင်ပတ်နဲ့ထဲခဲနဲ့အဲ့ဒါတိုင်းလဲဆိုတိုက်လိုက်တာလေမြန်ခြေတော့ကျိုးပြီးတော့ဟိုလမ်းလမ်းကြောင်းချော်သွားသလိုဖြစ်တယ်အာစွန်ရင်ကွဲပြီးတဲ့ထဲခဲမှာသိတယ်ပြိဿယ်နော်ကိုယ်နဲ့ဒီမဟုတ်ခဲ့နော်ဘာဖြစ်လဲသူတစ်ပါးလည်းမြည်တဲ့ကိုဝင်သွားရင်ဒီလုံးနဲ့ဆိုပေမဲ့အင်အားသေးတယ်လို့တော့မတင်နဲ့ညံရဲ့အင်အားဟာမသေးဘူးအဲဒါကြောင့်မလို့အင်အားကြီးမားတဲ့စွန်ဟာအင်အားသေးနေတဲ့ဒီလုံးကကလေးကိုပြန်ကြီးတဲ့အခါနောက်ဆုံးဘာဖြစ်လဲထဲခဲချာမှာရင်ကွဲတယ်တဲ့ဟုတ်လားသူများနေမြင်လေးကိုသွားလဲမိတဲ့အတွက်ကြောင့်
ဒီလုံးနဲ့ကလေးတော့ဘာဖြစ်လဲစွန်တုတ်ခံရရဒါနဲ့ဆိုရင်ကကျိုးတော့သဘောရကြီးပါတယ်ဗျာဆိုပြီးတော့ပြန်လှည့်တာနောက်ဆုံးတော့သဘောရကြီးတဲ့ကောင်းကြီးဘာဖြစ်လဲပြန်ကွဲတာအဲ့ဒါလေးပြောတာပါဘေကဝေအဟံတော်များအိုချင်သားတို့ အာဂောစရိမကျေစားတိုက်သောမကျေစားကောင်းသောဘာပါလဲပရဝိတယေသူရမတို့ရဲ့နယ်မြေမှာမာစရထမကျေစားကြကုန်လေမကျေစားတိုက်တဲ့သူရမနယ်မြေမှာသွားပြီးတော့ကျေစားမယ်ဆိုလို့ရှိရင်မာရောမန္တိမံဆိုတဲ့နေရာမှာဘာမှမပြောမလဲ ကိလေသာမန္တိဟုတ်လားအတ္တရာခွေဒီကိုလစ္စတိရသွားလိမ့်မယ်ရန္တာပုတ်တွေကိုလစ္စတိရသွားလိမ့်မယ်ဒါသမတို့ကြောင့်ဘေကွေရနောမြောဥစ္စေသာတော်တုံမေတင်တော်တော်ဒီအာသောစရိကိုယ်စကြမဟုတ်တဲ့ပရဝိသယေသူရမပိုင်းတဲ့ကာမဆိုတဲ့သူတစ်ပါးစကြမှာမာစရထမကျင်စားကြကုန်လေ ဧကဝေယနောမြောဥစ္စေသာတော်တုံမေတင်တော်တော်ဒီတက္ကဝိသယေကိုပိုင်းတဲ့ကုသကျင့်ဖြစ်တယ်မေတ္တငယ်တင်တို့ဘာကမိတော်ပေးထားတဲ့ခောစရိဓမ္မဆိုတဲ့စကြဓမ္မသာလည်းရင်သရထာကျဆင်းရနေကြကုန်လို့တာတနံလို့ဆရာပြန်ချင်းကိုရောမြတ်ဒီဝောစကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတိ သူတော်ဘာစကြတဲ့သွားပြီးတော့ကျဆမိတဲ့ထေကေချာမှာကျဆလိုက်ရှိတဲ့ကောင်းဒီကောင်းရင်တက်ရင်ကျဆမိတော့ကြောင့်ဘာဖြစ်လဲဆွန်တုတ်ခံရ။ကောင်းကင်မှာကျဆအင်အပြတ်နေတဲ့ဆွန်ကလည်းပဲထေကေချာကဘီလုံးကိုသွားပြင်လိုက်တဲ့အခါထေကေချာမှာဘာဖြစ်တယ်လဲရင်ကွဲ။အေးကိုယ်နယ်မြေမှာတော့ပရိသတ်ရဲ့လာမစမ်းနဲ့တဲ့နော်။အဲ့လားဘာဖြစ်သွားမလဲ။ ရင်ကွဲသွားမယ်ဒီလိုတော့မဆိုးလို့ပါဘူးခုနကကိုယ်နဲ့မြင်တဲ့ကိုယ်ပဲနော်အော်မြတ်စွာဘုရားကိုရောမြတ်ကသက္ကနခေါပရဝိသယဆိုတာလိစ္ဆသာဘာပြောတာကာမဓမ္မတက္ကဝိသယဆိုတာဘာပြောတာဓမ္မယဟန်တို့သင်တို့ဘာကမိတော့ပြီးတဲ့အမွေဖြစ်တဲ့သင်တို့ရဲ့နေမိပြီးတဲ့ဓမ္မနေမိတဲမှာပဲနေကြ มานะกะตินโลกูไหน่โพโลอปอกช้องนี่เด้เอ้อน่ะฮะสักกะวุฒิทุฏโฑเยชิภีปริภัยเนาะอีรอบแยสวะพะยะตาวุฒิเสรองจ้องมาอนีนี่ตรงมาพิยะตะคูอั้นอ้อเสียก้องยะหันตะบะยะหันตะบะเยบ่วยดอกว่าติงกามะสิเปาะอะไรเล่ သင်္ကမ္မဆိုတဲ့ပုဒ်ဒီစစ်ပွဲဇိဆိုတဲ့ပုဂ္ဂါတော့အောင်တယ်လို့အဓိပ္ပာယ်ရတယ်။အဲ့တော့သင်္ကမ္မဇိဆိုတာဘာလဲလဲစစ်ပွဲမှာအောင်တယ်။အောင်မြင်တဲ့ယဟန်တပါးပေါ့နော်။အဲ့ဒီယဟန်တပါးရဲ့ဝတ္ထုလေးတော်တော်လေးပြောရရင်ကိုယ်နဲ့မြေသူ့နဲ့မြေဆိုတာလေးနဲ့ပတ်သက်လို့ပါ။ဇေရောရွှေချောင်းတော်သွားတရားနာ ညာစွာဘုရားကကာမနာအာရိနဝကထာဟောတယ်။ကာမကောအပြစ်ပြတရားဟော။ကာမကောအပြစ်ပြတရားဆက်တမျိုးဟောတယ်။နော်တမျိုးလောက်နည်းနည်းလေးမှတ်တယ်။ကာမကောဆိုတာဟာဗာနဲ့တူတယ်သွေးတန်တရေရေနဲ့အသားတုံးလိုပဲ။သွေးနဲ့ရေနဲ့အသားတုံးကြီးအရှိမနေလေးပူအောင်ဒီပူလေးထဲမှာချောင်းအောင်သွေးအောင်လှောင်းအောင်ပဲလမ်းထကြည့်အဘောကကြီးနေစုံနေဝိုင်း အဲကြီးရစုံနေဝိုင်းတော့အားကောင်းတဲ့ကောင်ကပြေးသုတ်တော့အသားတော်ကြီးပါသွားတယ်။အသားတော်မရတဲ့ကောင်တွေကရတဲ့ကောင်တော့ကတအုပ်ကြည့်တယုံယုံလိုက်ကြတာဝိုင်းထိုးကြဆိတ်ကြ။အထိုးစိတ်ခံရပါများတော့အသားတော်ရတဲ့ကောင်ကအစင်းစားမိ။ဒီသားတော်ကိုမလွတ်ရင်တော့ဘာဖြစ်ဝိုင်းထိုးကြမှာပဲ။အသားတော်ကိုမလွတ်ရင်တော့ဘာလဲလဲ ဝိုင်းထိုးကြတော့မှာပဲအဲ့ဒီအမြင်လေးကကော်ရပ်ရှင်ခေါ်အမြင်မှန်မဲ့နော်ဒ
ထိုးခြင်းနဲ့ထိုးပါဒီသားတို့မလို့ဘူးဆိုရင်တော့အဲ့ဒါရောင်းပြီးခြင်းပဲအမြင်မှအဲ့တော့သားတို့မလွတ်ရင်တော့ဝိုင်းထိုးရမှာပဲလွတ်မှလွတ်မြောက်မှာဒီလိုသဘောပေါက်ပြီးအသားတို့ကြီးဟိုကောင်ကခြေသေးတဲ့ကလွတ်ချအသားတို့ကလွတ်လိုက်ပြီးလဲဆိုရင်အဲ့ဒီကောင်ကနောက်ကဆုံးနေဝိုင်းပြီးတော့ဘာလို့လဲလိုက်တော့ဘူးအသားမှမရှိတော့ပဲလွတ်လိုက်ဆိုပြန်သွားတယ်အဲ့ဒါကြောင့်ဆုံးလို့ရင်လွတ
ရင် လොမြောက် အဲ့ဒါ နောက် က အုတ်ထင်းက ကောင်းက တကောင်းက ပြီးတော့ အဲ့ဒါ တော် အောင်ဆုံး အသားတော်ရင် ရတယ် ရတယ် တော့ အကောင် ဘာဖြစ်လဲ ထိုးခါ လွတ်တိုင်း လွတ်တိုင်း တော့ အကောင် ဘာဖြစ်လဲ လොမြောက် အဲ့ဒါ နိယမ ခေါ်တယ် ဒါ ဓမ္မ နိယမ natural law အဲ့ဒီလို ကာမရာ အရင်းတော့ ကစား ခေါ်တယ် အမျိုးသား တယောက်က တရား လဲ ဆုံးရ ဘုရား ဝင်လျှောက် တပည့်တော် ယဟန် ပြုတ်ပေးပါ အာမိမအင်းတော်ရှိလားသာမယရှိအင်းတော်ရှိတယ်သာမယရှိတယ်ဇနီးတရားကိုယ်ဝင်တဲ့အမေရှိလားဖေရှိလားအမေဖေမရှိတော့ဟာအဲ့ဒါဆိုမေဇနီးဖွင့်ပါဟောငါ့ဆိုဘုရားဟောတော်မူထားတဲ့အမေမိမနှစ်ပါးကိုဖွင့်ပါရဲ့မလို့ဆိုတဲ့ဖွင့်ပါကြမိမနှစ်ပါးမရှိတော့တဲ့အတွက်ကြောင့်မိမဖွင့်ပါကြမလို့ဘူးဆိုပြီးတော့အဲ့ဒီလူကရဟန်းဝင်သွား ญาณวนลุแลปี้ยอตูก็เตียะนะลุจินท้องลุณีณีโดเอ็งก็มีมาคลีมวยอ่ะเอ้อดุขข์เนาะกลีนแลมวยยอมีมากลีฉีปี้รอจ้องไล่ตาพวกก็ตะเมยไอ้ไกลปี้รอเตียะนะลุจินท้องนี่ไอ้เตียะจินเนี่ยกูรอเบยเส้นย่องนี่เลยสรว่ากูอ่ะกูซ้องเผ่ไปไปมาก็กลีนี่ชินาชาปี้รอไอ้ตู้ไอ้งากูรออี้บ่าขอมะไล ตนละบะอุเซนีขอมละบาละเนาะตนละบะอุเซนีก็เอ้อล่ะดูแท้ပြီးတော့ไอ้เปญนาพูดပြောတယ်ဒီမှာကလေးเนี่ยเอ้อล่ะမောင်းလက်ချက်ပဲပေါ့ဟုတ်လားเอ้อล่ะเปญนาเห็นล่ะมลันดิကလေးบาဖြစ်เมญญาဖြစ်เมบาบาญาญาดิမိမတွေตุติตุตตาပြောพุทธะမိမအသံကိုနားလည်းမထောက်ဘူးမိမရဲ့မျက်နှာလည်းမကြည့်ဝိသယနှစ်ခုเนาะปรวิทยะเนี่ยตกวิทยะ အဲ့ဒါဆိုင်ပြီးတော့သူကတရားချက်ဘာတရားလဲလို့ပြောမလဲခုနသတိပ္ပဏလေးပါးမှာနံပါတ်၁ဘာသတိပ္ပဏလဲကာယ ानु ပါဒနာကာယတဲ့မှာစိတ်ကိုထည့်ထားဟုတ်လားကာယနှမျိုးရှိတယ်ရူပကာယနဲ့နာမကာယဝေဒနာစိတ်ဓမ္မအကုန်လုံးစီနာမကာယအဲ့ဒီကာယတဲ့မှာစိတ်လဲထည့်ထားလိုက်ရောမိမမမြင်တော့ဘူးကလေးလဲမမြင်တော့အဲ့လိုနေနေ ဟာဒီယောက်ျားကြီးအသိဉာဏ်မှရှိမှရှိသေးလားခါနေမိတော်တောက်ပြီးအော်ဟစ်ပြီးတော့အဲ့ဒီမှာပြောတယ်နော်ဒီမိမ့်မှာပါဇက်ကမိတဲ့စကလုံးနေခါတဲ့ဘာနဲ့တူသလဲဆိုလို့ရှိရင်အိုကင်ပူပူထဲမှာနန်းနေတဲ့လော်သလိုပဲတက္ကသပြောဘောကေပူပူတဲ့နန်းနေတဲ့လော်တော့ဘာသာနေမိတယ်ဖြစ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 ်ဖ
ဒီလူကြီးပြောလို့မမရပဲအဲခလေးပြစ်ထားတဲ့မယ်ဆိုပြီးတော့ခလေးကိုရှေ့တန်းမှာချက်တယ်ကိုခလေးကိုပဲထိန်တော့သူတော့မထိန်နိုင်ဘူးမကြည့်နိုင်ဘူးဆိုပြီးတော့ဟာလို့ပြီးတော့ခလေးရှေ့တန်းပြစ်ထားတဲ့ကိမိမပြန်တော့မယ်ဟန်မျိုးနဲ့နောက်ပြန်ဆုပ်သွားဝယ်ရချုံဘုကနေချောင်းကြည့်အဲ့ဒီဘုန်းကြီးကြီးသူခလေးများကောက်ချီမလားပေါ့ကြည့်ချုံတော့ကနေချောင်းကြည့်နေတော့ခလေးကလည်းချီကာရလက်ကာရနဲ့ အော်ဟိပ်ပြီးတော့ငိုကျင်းနေတယ်ဟိုကတာရတဲ့ထစ်ထားတဲ့စိတ်ကြီးအပြင်းမထွက်ဘူးအဲ့တော့ကလေးကိုယ်တာလည်းမကြဘူးကလေးချီလက်တွေကန်ကြောက်ပြီးအော်နေတာလည်းမမြင်ဘူးပေါ့အာဒီလူကြီးအသိစိတ်ရှိမှရှိသေးရဲ့လားကျန်းလားကလေးကျန်းချီးပြီးတော့တခါပြောပြန်ပြောလို့မရတော့နောက်တော့ဘာလို့ပြန်အောင်မလဲတိုင်းကိုခလေးကိုပဲမွေးပြီးတော့ဆိုတယ်တမလင်ကိုတရားထိုင်ခလေးဟိုလက်နှစ်ဖက်ဘယ်လဲပေါ့ညာလက်ထပ
ခလေးကတည်းကပြစ်ထက်ထားခဲ့ပြီးတော့မိမပြန်သွားတယ်အဲ့ဒါလေခလေးကောင်းမကြည့်ဘူးပရိသတ်ကြီးသူတရားနဲ့သူပဲအဲ့တော့မဟာခရင်ကနေကခလေးတော်မကြည့်တဲ့ဘုန်းကြီးကချင်းမဖြစ်တော့ဘူးဆိုသူခလေးသူကြည့်ပြီးတော့မိမအဲ့ဒီမှာပြန်သွားတယ်အဲ့ဒီကမြတ်စွာဘုရားက
ပန်းသာတော်ရဲ့အလယ်မှာအဲ့ဒီကိုယ်တော်အတွက်ချီးကျူးစကားအဲ့ဒီကိုယ်တော်တဲ့မြတ်စွာဘုရားကချီးကျူးစကားပြောတယ်။ရောက်မလာသေးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲဘယ်တော့ကဘသူရောက်လာလိမ့်မယ်လို့မမျှော်လင့်ဘူး။ရောက်လာပြီးတဲ့ပုဂ္ဂိုလ်တွေထွက်ခွာသွားလို့လည်းပဲ ဘသူပဲထွက်ခွာသွားတာဘသူကိုမှမရလဲမစိုးရင်ဘူးနှစ်ခွန်းနဲ့မလာသေးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲမမျှော်ဘူးလာပြီးတော့ထွက်ခွာသွားတဲ့ပုဂ္ဂိုလ်တွေလည်းပဲဘသူထွက်ခွာသွားပြီဆိုပြီးတော့သူစိတ်ထဲမှာမစိုးရင်ဘူးအဲ့ဒီလိုပုဂ္ဂိုလ်မျိုးကိုသင်္ကာမရှိခေါ်တယ်လို့မြတ်စွာဘုရားကပွဲတော်ပေးတယ်အဲ့ဒါနဲ့အဲ့ဒီကိုယ်တော်ရဲ့ဘွဲဟာဘာဖြစ်သွား သင်္ကာမရှိကိုယ်တော်ဒီလိုဖြစ်သွားတယ်အဲ့တော့အလုံးစုံသူတော်ကောင်းတွေကိုပြောချင်တာကတက္ကဝိသယနော်ကိုယ်နေမြေထဲမှာကိုတိတိကျကျနေနိုင်ရင်အဲ့လိုကိလေသာမှန်နေမှာနော်အဆိုးဆုံးကဒါပါတယ်လေကာမဆိုတဲ့မှန်နော်ဝေယောနှောက်ရှက်သာဒီပင်လျင်ပရိသတ်ရဲ့မန္တရဲ့နှိုက်เสียအပေါက်ရလိုက်လားမရလိုက်ဘူး တကေပိတိကေဝိသယေပိတိကေဖခမိရောပိတာတသကေဝိသယေကိုပိုင်တဲ့ကိုဥစ္စာကိုနှံပြီးဖြစ်နေတဲ့ကောစရိဓမ္မဆိုတဲ့ကျေစံရသကြတဲ့မှာတုံမေသင်တို့တွေသည်စရထကျေစံရည်တန်နေလိုက်ကြကုန်တော့လောတကေပိတိကေဝိသယေစရတံမိမိတို့ရဲ့ ကိုယ်ပိုင်တဲ့ကိုယ်စကြေမှာကျေစားပြီးနေလို့ရှိတဲ့ပုဂ္ဂိုလ်ရဲ့အတွက်မာရမနတိဩဒရခွင့်ကြီးကိုနှလိစသိရလိမ့်မယ်မဟုတ်ဘူးမာရမနတိရန်တန်နှဲ့ရမယ်ပေါ့ကောနှလိစသိရလိမ့်မယ်မဟုတ်ဘူးကိုယ်စကြေကိုယ်နေလို့ရှိရင်မာနနှိုက်ဖို့အပေါက်မရဘူးသူတစ်ပါးစကြေတဲ့ရောက်ရင်တော့အဲ့ဒါမာနနှဲ့လိမ့်မယ်ယသထိတ်ကိုယ်နေမြေမှုပဲတက်မိတဲ့ဘီလုံးမပြည့်လက် စံဖန်တော်ပဲနော်အေတကယ်တဲ့ပြန်ရောက်လာတဲ့အခါကျတော့အဲ့ဒီဆုံးအပီလုံးကိုစံဟာဖန်လို့ရသေးလားတကယ်တဲ့မှာနေတဲ့ကိုယ်ကိုယ်ကိုဘီလုံးလို့သဘောကျပုဂ္ဂိုလ်ကိုဘီလုံးလို့သဘောကျရင်ဘယ်မှာနေကြတကယ်တဲ့မှာနေနော်ဓမ္မပုဂ္ဂိုလ်ကိုစွန့်လို့သဘောကျရင်တော့ဘယ်သွားနေကြမှာ ကောင်းတဲ့နေကြပေါ့ပုဂ္ဂိုလ်ကကိုယ့်အကိုသတ်မှာမပဲမျိုးစားလဲကောင်းငယ်မှာကျေစားတဲ့ကောင်းလားတကယ်တဲ့ကျေစားတဲ့ကောင်းလားအေးကိုယ်နိုင်မြေကိုယ့်အကိုကြည့်ပြီးတော့အဲ့ဒါသေသေးတတ်တတ်နေတတ်ရင်မာနနှိုက်ဖို့အပေါက်မရဘူးအဲ့ဒါကိုမြတ်စွာဘုရားကစัจ ဗေမျိုးမှာအဲမာတုလာဆိုတဲ့ပဒိုင်းပင်မျိုးတော်ကြီးမှာသွားပြီးတော့ပြောတယ်ဟုတ်လားဘေကဝေယံတော်မြတ်အိုချစ်သာတော်တော်မေသင်တို့တွေသည်တကေပိတိကေဝိသယေကိုပိုင်နဲ့ကိုဘဂမိတော်ပေးတာတဲ့ဓမ္မဆိုတဲ့စကြဲသေးမှာပါလင်စရထသက်စားရည်သာနေကြကုန်တော့ တကယ်ပိတိကေဝိသယေကောစီတိသရတံကိုပိုင်တဲ့ကုသကျေမှာကျေစားရနေတဲ့ပုဂ္ဂိုလ်တို့မှာတော့မာရောမန္တတိဩတာရခွေကြီးကိုရဏဘုဂဝနလိသတိရလိမ့်မယ်မဟုတ်ဘူးပရဝိသယေအကောစရိသူရပါစေကျမကျေစားကောင်းတဲ့သူရပါစေကျမှာသွားပြီးတော့ကျေစားကြမယ်ဆိုရင်တော့မာရောမန္တတိဩတာရခွေကြီးကိုလိသတိညာသွားလိမ့်မယ်လို့တတ္တလူနဲ့တို့ဆရာဘုရားရှင်ကိုရောမြတ်သည် ဝေသတိသာသနာဘိက္ခုနံနှသောသံဃာရောရှင်များပေါင်းတို့အားမာတုလာယံမာတုလာဆိုတဲ့မြို့မှာအိမံဓမ္မကတာဣဓမ္မကတာဒေသနာတော်ကိုဒေသတိကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတိသေကဝတိသုတ်တံတရားတော်နော် ဒါနေတံပဲရှိသေးတဲ့ဘုန်းကြီးတို့တတိယအပိုင်းဒီကနေ့ဒီမှာပြီးပါပြီဘုရားပြင်ကညဘုန်းကြီးတို့တရားပွဲပြင်မှာရှိတယ်36လမှာသရုတ်ထအပိုင်း
Dhanla nimi seja minye chango bhoiro arima jobyame. Kain tadiya bhaindima bivavi alo miya webiro kana denjaya.